Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးပြန်လဲကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော် channel ထဲမှာကျွန်တော်တို့ဒီ modeling အကြောင်းတွေ D5 အကြောင်းတွေ type flow တွေ Unreal Engine အကြောင်းတွေနဲ့ 3D Max နဲ့ပတ်သက်တဲ့လုပ်ငန်းများဆိုင်ရာအကြောင်းလေးတွေရပြီးရင်နောက်ဆုံး 3D Max program လေးတွေအကြောင်းပြပြထားတယ်ဆိုတော့ဒီတစ်ပတ်ကျွန်တော်တို့ဘာစမလဲဆိုတော့ Unreal Engine အကြောင်းကိုကျွန်တော်တို့စလိုက်ရအောင်Okay အခုဒီ project လေးကကျွန်တော်ရဲ့ရုံးက designer တယောက်ရဲ့အိမ်ပေါ့နော်သူမစရသေးဘူးဒါပေမဲ့သူ့အိမ်လေးကိုကျွန်တော် visualize လုပ်ပေးရင်းနဲ့ Unreal Engine နဲ့ဆန်ထားတဲ့ဟာလေးဖြစ်တယ်အကောင်းကြီးမဟုတ်ပေမဲ့ခက်မြန်ပဲကျွန်တော်လုပ်ထားတယ်အဲ့တော့ဒီဟာကကျွန်တော် sample အနေနဲ့ပြတာနောက်ပြီးရင်သူ့ကိုဘယ်လိုပုံစံလေးနဲ့ကျွန်တော်တို့ဒီ Unreal Engine စပြီးလေ့လာမဲ့သူတွေအတွက်ဘယ်လိုပုံစံနဲ့ approach လုပ်မလဲ 3D Max ကနေ Unreal ကိုဘယ်လိုပြောင်းမလဲအဲ့ဟာအကြောင်းပြောမယ်ဒီတုန်းကတော့ကျွန်တော်တော်တော်ကြာခဲ့ပြီလုပ်ထားတာ Unreal Engine 4.25 ထင်တယ်ကျွန်တော်အဲ့ဒါနဲ့လုပ်ထားခဲ့တာဆိုတော့ဒီအခုနောက်ပိုင်းတော့အခုကျွန်တော်တို့ Unreal Engine ကို5D เนาะ5T တောင်ထွက်နေပြီ Unreal Engine 5.2 အဲ့ဟာမျိုးတွေတောင်ဖြစ်နေပြီဆိုတော့ကျွန်တော်နောက်ပိုင်းလုပ်မဲ့ tutorial မှာတော့5.25 နဲ့ Unreal Engine 5နဲ့လုံးမယ်ဆိုတဲ့အကြောင်းလေးပြောမယ်ပေါ့နော်ဆိုဒါကကျွန်တော် sample ပြတာအဓိကဒီ video intro လောက်ရခြင်းအကြောင်းရင်းကကျွန်တော်တို့ဒီ Unreal Engine ကိုဘယ်လိုကျွန်တော်တို့အစပြိုးမလဲပေါ့နော်ခုမှစရလာမဲ့သူတွေနောက်တစ်ခုကတော့အဓိကနောက်ထပ်ပါပြောခြင်းလဲဆို blueprint အကြောင်းကိုကျွန်တော်ပြောပြခြင်းတယ် blueprint ကို master ကြီးဖြစ်နေတာမျိုးတော့မဟုတ်ပေမဲ့ဒီအသုံးဝင်ပြီးတော့ပုံမှန်သုံးနေကြနော်မဖြစ်မနေသုံးသင့်တဲ့ blueprint လေးတွေအကြောင်းကိုဘယ်ဟာလေးတွေဘယ်လိုလုပ်ရမလဲဆိုတော့ပြောပြဥပမာကျွန်တော်တို့ဒီ Unreal Engine မှာဆိုရင် glass material ကပြဿနာရှိတယ်အဲ့ glass material အကြောင်းပြောမယ်ပြီးရင် material တွေ change လုပ်တဲ့ပေါ့နော် widget blueprint တွေအကြောင်းပြောမယ်ဥပမာဘယ်လိုလဲဆိုတော့အခုလိုဒီ reception counter ကိုဒီလိုသူတို့ဒီပုံမှန်ကျွန်တော်တို့ဒီ commercial project တွေ corporate office တွေမှာ option တွေနဲ့ပြရတယ်အဲ့တော့ black counter လိုချင်တာလား white counter လားအဲ့လိုဆိုပဲအဲ့လိုပဲဒီနောက်က reception wall logo wall ရဲ့ material finish ကိုဟို beige color လား white color လား black color လားအဲ့ဒါကိုကျွန်တော် client ကို in ဒီ present လုပ်တဲ့အခါမှာ one click မှာနေ material တွေကိုသူတို့ဘယ် mood ကိုကြိုက်တယ်လဲဆိုတဲ့ဟာမျိုးလေးတွေကိုပြတဲ့အခါမျိုးမှာသုံးတယ်နောက်တစ်ခုကဘာလဲဆိုတော့ change static mesh blueprint ပေါ့နော်ဥပမာဘာပြောလဲဆို static mesh ဆိုတာဒီ mesh model တွေကိုပြောင်းတာအဲ့လို button လေးတွေ click လုပ်ထားခြင်းအပြင်သူ့ရဲ့ model လေးတွေကို option တွေပြန်ပြောင်းပေးတာဒီချဲကြိုက်လားဟိုချဲကြိုက်လားမေးမယ်အဲ့ဟာမျိုးလုပ်တဲ့အခါမျိုးကြာရင်သုံးရမယ့် blueprint အကြောင်းပြောမယ်သူကတော့ realistic နဲ့တော့သိမဆန်ဘူးဘာကြောင့်လဲဆိုတော့ဒီ shadow တွေမှာနည်းနည်း contact shadow တွေဘာတွေမှာပြဿနာရှိတယ် okay အဲ့အကြောင်းရဲ့နောက်တစ်ခု door close and open အဲ့တော့ပုံမှန်ပဲ e key လေးကိုနှိပ်ပြီးတော့ door လေးကိုအဖွင့်ပိတ်လုပ်တာမျိုးတွေပါမယ်နောက်တစ်ခုက light switch ကိုပေါ့နော်ဒီခုလိုဟာမျိုးဆိုရင်ဥပမာ light တွေကို button လေးနှိပ်လိုက်ရုံနဲ့ဖွင့်အပိတ်လုပ်လို့ရမယ့်ဟာမျိုးလေးတွေအဲ့လို blueprint လေးတွေအကြောင်းပြောမယ်ကျွန်တော်ပြောတဲ့အခါမှာတော့တစ်ခုချင်းစီခွဲပြောမှာပေါ့နော်တစ်ခုချင်းစီခွဲပြောမယ်ခုကတော့ intro ပြထားတဲ့သဘောပဲနောက်တစ်ခုကဘာလဲဆိုတော့ဒီ operable wall တွေကိုပေါ့နော်ဒီလို office တွေမှာအထူးသဖြင့် office တွေမှာဒီလို meeting room တွေမှာ operable wall ဆိုရရှိတယ်အဖွင့်ပိတ်လုပ်လို့ရတဲ့ဟာရှိတယ်ကာထားတဲ့အလဲရ divider လို့ဟာမျိုးအဲ့ဒါကို key လေး e key လေးနှိပ်လိုက်ရုံနဲ့အဖွင့်ပိတ်လုပ်လို့ရတဲ့အကြောင်းပြောမယ်ဆိုတော့သူကလည်းပုံမှန်အဖြစ်တော့ရန်ကြီးရောလည်းမခက်နေဘူးရန်လည်းမလွယ်နေဘူးပေါ့နော်ဆိုတော့အဲ့ဟာလေးအကြောင်းလေးကိုဒါ blueprint အကြောင်းကိုပဲပြောမယ်နော်ဒီဟာလေးကကျွန်တော် finish လုပ်ထားခဲ့တဲ့ project တွေနောက်တစ်ခုနောက်ဆုံးကတော့ TV display screen ကိုဘယ်လိုလုပ်မလဲဆိုတဲ့အကြောင်းလေးပြောမယ် okay နော်ဆိုတော့ဒါလေးတွေကိုနောက်မှသိစေချင်တယ်ဆိုရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားလိုက်ပါကျွန်တော်အချိန်ရတာနဲ့အမျှတစ်ခုချင်းစီခေါင်းစဉ်တစ်ခုချင်းစီကိုတခြားလေးပြောပြပေးမယ်တင်ပေးမယ် okay နော်အဲဆိုရင်နောက်တစ်ခုမှမတွေ့ရအောင်တတ်